မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ကလပဲစီပြန်လေးချက်စားကြမယ်တသက်လို့ချက်စားရအောင်နော်အခုဒီမှာကလပဲကိုတညရေစိမ်ထားရတယ်ဒီတညရေစိမ်ထားတဲ့ကလပဲကအခုကလပဲကိုရွေးပြီးတော့ဝယ်မယ်ဆိုလို့ရှိရင်ကြောမှာလေဒီဖုတ်ချက်ကလေးတွေပေါ့နော်မညှိမညာဖြစ်နေတဲ့ဟာမျိုးကိုဝယ်မယ်နော်လုံးဝပြောင်ချောပြီးတော့ဖြစ်နေတဲ့ကလပဲဝင်ရင်ပြုတ်လို့တော်တော်နဲ့မနူဘူးသူကအခြားတနေရာတစ်မျိုးမှသုံးနေတယ်ချက်မယ်ဆိုရင်တော့အဲ့လိုအဖုတ်ချက်ကလေးတွေပါတာမျိုးကိုဝယ်မယ်ပြီးရင်သူ့ဒါတညရေစိမ်ထားတယ်ရေစိမ်ထားပြီးတော့အခုပြုတ်ရအောင်နော်သူကလပဲနှူးသွားအောင်လို့ပြုတ်အောင်အခုရေစိမ်ထားတာနဲ့ကိုပဲဒီကလပဲကနော်ကျွန်မစော်တာလည်းမထည့်ဘူးဒါပေမဲ့သူကဣနေပြီနော်ဒီဥစ္စာကိုပြုတ်မယ်ဆိုရင်အချိန်အကြာကြီးပြုတ်เสียမလို့တော့ဘူးဗတိကတော့ပဲရွေးတဲ့အခါပေါ့နော်ဒီကိုဒီမှာအရင်စနွေးထည့်လိုက်မယ်ပြီးတော့ပြုတ်တဲ့အချိန်မှာစားကိုလုံးဝမထည့်နဲ့ဘူးနော်စားထည့်လိုက်လို့ရှိရင်လည်းနှူးဖို့အတွက်ကတအားကြာတယ်အဲ့တော့မြန်မြန်လေးနှူးစေချင်တယ်ဆိုရင်စီလေးနည်းနည်းထည့်မယ်ဒါဆိုလို့ရှိရင်သူကအနှူးလေးမြန်တယ်လို့အယောင်လေးတက်လာတယ်လှလာတယ်နော်သူအနှူးအောင်ပြုတ်မယ်ကဲအခုဒီမှာဒီလိုအနေထားမှာဒီလောက်ရေခမ်းသွားပြီဆိုရင်ဘဲကိုဒီတရေတဲနဲ့ကိုပဲပေါ့နော်ဒီမှာကလပဲကနှူးဣသွားပြီအဲ့တော့ကဲနှူးဣသွားပြီဆိုတော့အခုစီပြန်ချက်လိုက်ကြရအောင်နော်ကဲစီပြန်ချက်ဖို့အတွက်ကိုပထမဦးဆုံးစီတက်မယ်အိုးကိုပူလာအောင်မိဖို့ပေါ်မှာခဏတင်မိထားမယ်နော်ပြီးပြီဆိုလို့ရှိရင်စီထည့်မယ်နောက်ပြီးပြီဆိုလို့ရှိရင်စီကိုတအားပူသွားတဲ့အထိကိုမစောင့်မဲနဲ့ပေါ့နော်နည်းနည်းလေးပူတယ်ဆိုလို့ရှိရင်မှဒီကလဝေးရွက်နဲ့ငရုတ်သီးကြောက်ကိုထည့်မယ်စီတအားပူတယ်ဆိုလို့ရှိရင်ငရုတ်သီးကြောက်ကထည့်ခြင်းမှာပဲကျွန်းသွားလိမ့်မယ်နော်အဲ့တော့အရန်ကျွန်းသွားအောင်မဟုတ်ဘဲနဲ့ရဲရဲလေးနဲ့ကျွတ်အောင်လို့ဒီစီအရန်မပူသေးတဲ့အချိန်မှာပဲထည့်ပြီးတော့ကြော်မယ်နော်ဒါဆိုရင်တဖြည်းဖြည်းနဲ့သူကစီကပူလာပြီးတော့တဖြည်းဖြည်းနဲ့ကျွတ်ပြီးတော့ကျက်သွားတာမျိုးအဲ့လိုမျိုးပုံစံမျိုးကိုရှင်မယ်နော်ချက်ချင်းကျွမ်းသွားတာမျိုးမလို့ချင်ဘူးအခုကြော်နေရင်းနဲ့စီကတဖြည်းဖြည်းနဲ့ပို့ပြီးတော့ပူလာတယ်ဆိုလို့ရှိရင်ဒီကောင်တွေကိုဆယ်လို့ရပြီငရုတ်သီးကလည်းကျွတ်လာပြီနော်ဆိုလို့ရှိရင်ငရုတ်သီးတွေကိုဆယ်ထားလိုက်မယ်ကဲကလဝေးရက်ကတော့အိုးထဲမှာပဲဆက်ထားပြီးတော့အခြားအားတွေနဲ့အတူတူပြောပြီးတော့စီတက်မယ်အခုဒါကကြက်သွန်အနီးကြက်သွန်အနီးကိုထည့်ပြီးတော့ကြက်သွန်အနီးတွေကနုံးပြီးတော့ရွှေလေးဖြစ်လာတယ်ဣသွားတဲ့အထိကိုကျမတို့စီတက်ပေးမယ်ကဲအယောင်လေးလှအောင်လို့စနွေးမှုတ်ထပ်ထည့်လိုက်ကြရအောင်နော်စီတက်တဲ့အခါမှာဆက်ရှည်ဖို့လိုရတယ်နော်ကြက်သွန်ကြီးကောင်းကောင်းမကြက်ဖဲမနှုံးသေးပဲနဲ့ကိုထည့်မယ်အခြားဟာတွေကိုမထည့်လိုက်ပါနဲ့နော်ဒါဆိုလို့ရှိရင်စီစိမ့်စော်နှံတယ်ကြက်သွန်စိမ့်စော်နှံတတ်တယ်ပြီးတော့အနှစ်မဖြစ်ဘူးနော်အနှစ်ဖြစ်အောင်စိတ်ရှည်လက်ရှည်နဲ့စီတက်ပေးမယ်အခုဒီမှာဒီလိုမျိုးထွေးပြီးတော့အိတ်လာပြီကြက်သွန်ကအယောင်နဲ့ပြောင်းသွားပြီဆိုတဲ့အချိန်ကျရင်ကြက်သွန်ပြူနဲ့ဂျင်းနဲ့ထောက်ထားတာကိုထည့်ပေးမယ်ကဲပြီးလို့ရှိရင်ဒီကြက်သွန်ပြူနဲ့ချင်းနဲ့လည်းမှွေးသွားတဲ့အထိကိုကျမတို့ကောင်းကောင်းလေးမှွေပေးမယ်နော်အဓိကကတော့ဟင်းချက်တဲ့အခါမှာစိတ်ရှည်ရဲဆိုလို့ရှိရင်နော်ဟင်းကစားလို့ကောင်းတာပဲအဓိကအိန္ဒိယပုံမှန်ချက်တဲ့ဟင်းဗမာဟင်းတွေကတော့စီတက်တဲ့အခါမှာတော့စိတ်ရှည်ဖို့လုပ်တာပေါ့နော်ဒါမှအနှစ်ကောင်းကောင်းလေးကိုရမယ်အနက်အလည်းမှွေမယ်ဒီလိုစိမ့်စော်နန်းတာတို့ဘာလို့လဲမဖြစ်ဘူးစီတက်တဲ့အချိန်မှာစိတ်မရှိဘူးဆိုလို့ရှိရင်ကြက်သွန်ဘက်ကတက်အသားတက်နော်အဲ့လိုမျိုးပေါ့နော်စားတဲ့ခါမှာသူ့နဲ့သူတပေါင်းတစ်စီးလည်းဖြစ်မနေပဲနဲ့မလှလည်းမလှတဘူးအရာသာလည်းမကောင်းအဲ့တော့
ဟင်းချက်တဲ့ခါမှာတော့ဒီဗမာဟင်းနီအိန္ဒိယဟင်းနီကတော့ရှည်ရှည်လေးနဲ့ပေါ့နော်အချိန်ပေးပြီးတော့ချက်တယ်ဆိုရင်အရင်စားကောက်နဲ့ဟင်းတစ်ခွက်ကိုရရှိမှာဖြစ်တယ်နော်အခုဒီမှာအနံ့လည်းမှုေးလာပြီးနွမ်းသွားပြီဆိုလို့ရှိရင်မြုပ်ပြီးအယောင်တင်မှုကိုထည့်ပေးမယ်မြုပ်သည့်ရောက်တဲ့မုတ်ထည့်ပြီးပြီဆိုလို့ရှိရင်လည်းသူတို့ကိုနှက်ဆက်အောင်မှွေပေးမယ်သူရဲ့အစိမ်းနှံလေးတွေပျောက်သွားအောင်လို့ပေါ့နော်ကျမတို့ခဏလေးအချိန်လေးထားပေးပြီးတော့မှွေပေးမယ်အခုလိုမျိုးအနံလည်းမှွေလာပြီဆိုလို့ရှိရင်တော့ကိုထည့်မဲ့ဒီကလပဲတွေထည့်လိုက်ကြရအောင်နော်ဒါနူအီနေပြီးသားဖြစ်တဲ့ကလပဲပြုတ်ပေါ့နော်ပြီးရင်သူတို့ကိုနှက်ဆက်အောင်မှွေပေးမယ်ကျမဒီနေ့ချက်မဲ့ပုံစံကတော့ဒါတက်လို့ဟင်းပေါ့နော်ပြီးတော့မပြစ်မကျဲလေးပေါ့နော်ခပ်ပစ်ပစ်ကလေးပဲချက်မဲမပြစ်မကျဲပုံစံလေးပဲအရင်အရှိအများကြီးနဲ့ဟင်းရီတောက်ပုံစံမျိုးမဟုတ်ဘူးပေါ့နော်ဟင်းဘာလို့ဆိုတော့ဒါတက်လို့စားတဲ့လူတွေအတွက်ဆိုလို့ရှိရင်ဒါက main ဟင်းတစ်ခွက်ပဲပေါ့နော်အဲ့တော့ခပ်ပစ်ပစ်ကလေးပဲချက်ကြရအောင်အခုအရသာအတွက်စားထည့်လိုက်တာစားကိုအခုမှထည့်တယ်နော်ဆိုတော့ပြုတ်တော့မှလုံးဝမထည့်ဘူးပြီးပြီဆိုရင်တော့မဆလာထည့်မယ်မဆလာနဲ့ပြင်းပြင်းလေးနဲ့မှုေးလေးပေါ့နော်ပြန်ကျွန်တော်မဆလာကိုများများထည့်လိုက်တယ်မဆလာကတော့ကိုကြိုက်တယ်ပေါ့နော်အမောင်ကိုထည့်လို့ရတယ်ပြီးရင်တကြားထည့်မယ်ဒီကလပဲနဲ့တကြားနဲ့ကအရသာသူ့ရဲ့ဆက်ဆက်မှုကအရန်ကောင်းတယ်နော်ရထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ကျွန်မမှုတ်ထည့်မယ်နော်ဒါတက်လို့ချက်တဲ့အတွက်ကြောင့်မှုတ်ထည့်မယ်မထည့်ခဲ့ရင်လည်းရပါတယ်ဒီအမှုတ်ကြီးမသုံးဘူးပေါ့နော်ဆိုရင်လည်းရပါတယ်အရသာကအကောင်းမှုမိတာပါနော်ကလပဲကသူ့ရဲ့စိတ်နဲ့ကျူတဲ့အရသာရှိပြီးသားဖြစ်တဲ့အတွက်ကြောင့်မို့နော်ဒီအရသာမှုတ်ကိုမထည့်ဘူးဆိုရင်လည်းရပါတယ်နော်အခုကတော့အရန်အရန်ပြစ်တယ်နော်အဲ့တော့ရေလေးနည်းနည်းထည့်မယ်ကလပဲကအခုကဒါနူးဣတာကတော့အနေတော်ပဲเนาะကလပဲနူးအောင်စောင့်စရာတော့မလိုဘူးသူအရသာတွေအကုန်လုံးကိုထည့်ထားတာတွေနဲ့ရောသွားအောင်ရဲ့ကိုအတွက်လိုအပ်တဲ့ရှေ့အမောက်ပေါ့เนาะထည့်ပြီးတော့ဘမွန်းဆူလာအောင်တည်မယ်ဘာလို့သူအရန်ကိုပွက်ဆူလာပြီးဆိုတော့မှကိုထည့်ထားတဲ့အရသာထည့်တဲ့ရေအားလုံးကလုံသွားပြီးတော့စားလို့အရန်ကောင်းတဲ့ဟင်းတစ်ခွက်ကိုရရှိမှာဖြစ်တဲ့အတွက်ကြောင့်ကောင်းကောင်းဘမွန်းဆူအောင်အဖုံးအုပ်ပြီးတော့ခဏဆောင်ပြီးမယ်เนาะကဲအခု oven ကိုဖွင့်ကြည့်လိုက်တဲ့အချိန်မှာဒါเนาะဒီမှာကလပဲကစားဖို့အတွက်အားလုံးအဆင်သင့်ဖြစ်သွားပြီအရသာကလည်းအတော်ပဲဆိုရင်စောနာငရုတ်သီးကြောက်ကိုကြော်ထားတာကိုအစုံမှာထည့်ပေးလိုက်မယ်ဆိုရင်ဒါအရသာရှိတဲ့တက်လို့ကလပဲဟင်းတစ်ခွက်ကိုရရှိပါတယ်เนาะတက်လို့စားတဲ့လူတွေကအသားမစားတဲ့အတွက်ကြောင့်မလို့အသားတက်လိုအပ်တယ်ဆိုရင်ဒီလိုကလပဲလိုမျိုးပဲမျိုးတွေကိုစားပြီးရတာပေါ့เนาะအဲ့တော့ဒီလိုမျိုးအရသာရှိတဲ့ဟင်းတစ်ခွက်ကလေးဖြစ်အောင်ချက်မယ်ဆိုရင်တက်လို့စားတဲ့လူတွေအတွက်အရန်ကိုအရသာလည်းရှိသလိုထမင်းစားလို့လည်းမိန်စေပါတယ်နော်။အဲဆိုအရွက်ကြော်တွေကြီးပဲစားတဲ့ခါမှာကျတော့ဘယ်လိုကမလဲနေ့စဉ်စားနေကြတဲ့လူတွေဆိုရင်တစ်ခါလေဒီလိုစီပြဟင်းလေးစားခြင်းမဲ့အာဟာရလည်းရှိအောင်ဆိုရင်ဒီလိုကလပဲဟင်းမျိုးလေးချက်ကျွေးလိုက်ကြရအောင်နော်။ကဲကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ရှုအားပေးနေတဲ့အတွက်ကျေးဇူးတင်ပါတယ် like and share လုပ်ပေးပါအောင်နော် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chosu.com မှာလည်းဝင်ရောက်ကြည့်ရှုပြီးတော့အပေးပေးကြပါအောင်နော်ကြည့်ရှုအားပေးနေတဲ့တကယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲပျော်ရွှင်ချမ်းမြေ့ပါစေရှင်